ကျရာပါတကားတယ်လားဟုတ်မှာပေါ့လေဒါဟာတာမတီပါနမ်းမြို့တွေကိုဝင်နေတာပဲလောလောပူတဲ့ဒေသတွေလားတာမတီပါပြည်သူတွေရဲ့တခဲနဲ့ကျိုးစိုးတန်တွေတဲ့လားအော်အနုရုဒ္ဓဘယင်မင်းမြတ်ကိုယ်တိုင်ကိုပုံတွေတင့်ကျက်တဲ့လက်အစုံနဲ့ဆွဲယူခေါ်ဆောင်သွားတာကိုသိလိုက်တယ်နှမတော်မနိဆန်လားခရီးလန်ကြမ်းတမ်းပင်ပန်းမှာပဲတာမတီပါနဲ့ကျောင်းမြတာရဲ့နှမတော်ကိုကြိုဆိုနေပါတယ်။စောင့်ကြိုနေပါတယ်။ကြိုးကြားလိုက်ရတယ်။ပြီးတော့ပြုံးနေတဲ့မျက်နှာကိုလည်းထွေးလိုက်ရတယ်။ဆူးရှားတဲ့မျိုးလုံးစုံကိုလည်းမြင်လိုက်ရတယ်။ဒါပေမဲ့အနုရုဒ္ဓဘယင်ရဲ့အဲ့ဒီအကြည့်ဟာခင်ဦးစီကခင်ဦးကိုယ်တိုင်မသိတဲ့တခုခုရဲ့တုံ့ပြန်မှုကြောင့်ခုလက်မှာပဲတုံ့ပြန်သွားကြတယ်လို့။အိုးထိုက်ထားရောက်လာပြီကိုတာမဒီပါကကြိုဆိုနေပါတယ်။နေပါအောင်ဒီအတန်နဲ့ဒီမျက်နှာကိုငါချားဖို့မြင်ဖို့ပါတယ်နှုတ်ဖျားကဖြစ်ပေါ်လာတဲ့လွင်လွင်ဆဆအတန်မျိုးပြီးတော့အကြည့်တွေကနာမငိမ့်တဲ့မျက်လုံးနဲ့အသားဖြူဖြူမျက်နှာအော်ဆောလုံးမင်းသားပဲမမှတ်မိစရာမရှိပါဘူးလေထိတ်ထားအနေနဲ့တီချမ်းခွေပြုပါဟောတာကကျွန်ုပ်ရဲ့လက်ရုံးအကြည့်တော့မိတ်ဆွေကြီးပါပဲသူ့နာမည်မင်းရမန်လို့ခေါ်ပါတယ်ဆောလမင်သားရဲ့လိုအပ်တာထပ်ပူကဲနေတဲ့လောကပြူကအသွင်ပြင်းသားမှသူ့ဘေးကမျက်နှာတစ်ခုကိုတွေ့ရပြန်တယ်။ဘလို့မျက်နှာမျိုးလဲသူ့မျက်နှာဟာလူတစ်ယောက်နဲ့ဘာကြောင့်မတူရလဲ။နှစ်ဖူးပေါ်မှာရွှေကျိုးနဲ့ရစ်တိုင်းပြီးလက်ရမျက်စိပေါ်မှာအမဲရောင်တရေပြားတစ်ခုကိုကတ်ထားတာပဲ။ဘသူ။မင်းရမယ်တဲ့လား။စစ်ပွဲတစ်ခုမှာဒဏ်ရာရပြီးသူ့မျက်လုံးတစ်ဖက်ပြက်ခဲ့ရတယ်ထင်ပါရဲ့။ဟဲဟဲဟဲကျုပ်မင်းရမန်ပါထိတ်ထားကိုအခုမှထွေးဖို့ပြင်မဲ့ထိတ်ထားတော့အုတ်တာနဲ့တော့ရင်းနှီးပြီးသားပါငယ်စဉ်ကအုတ်တာအရှိတ်တောင်တန်းတော့ဝိုက်မှာအမဲလိုက်ပို့တယ်အမေနိုင်စရာအုတ်တာတောင်တန်းတွေပါပဲတော်ဝက်နဲ့ရင်ဆိုင်တိုးခဲ့မိရလို့အခုလိုဖြစ်ခဲ့ရတာပဲဟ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 ဲအမဲရောက်တဲ့ရေပြားကိုလက်ညိုးထိုးပြရင်းနဲ့သွားကျဲကျဲတွေကိုလစ်ပြနေတဲ့မင်းရမန်ဘာကြောင့်သူကငါမြင်စင်ကြားစင်ခဏမှာပဲမနစ်မြုပ်ဖြစ်လိုက်တာအေးလေစောလူမင်းသားရဲ့လက်ရုံးမိတ်ဆွေဆိုတော့လေလမ်းကြီးမှာစက်စက်သားကဂိမ်းပစာဆောက်ရှောက်ရက်လားထိတ်ထားထွထွထွေထွေခက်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 မရှိဘူးဆိုတော့သိရပါတယ်ထိတ်ထားကိုခေါ်ဆောင်လာတဲ့တက်မှာရဲမဲအချို့ကကျွန်ုပ်ရဲ့တက်ဖွဲ့တွေကပါသူတို့ကဒီခီးကိုကြွက်လို့ကျွန်ုပ်ကိုယ်တိုင်ထည့်ပေးလိုက်တာပါစောလူမင်းသားရဲ့စကားကိုငါမကြိုက်ပါဘူးဘာကြောင့်စကားပြောရင်တဟင်းဟင်းပြောင်းရင်နေရတာလဲခွင့်ပြုပါထိတ်ထားဘီးလေကတပင်ကြမှအခါစားဝင်ပြရစေစောလူမင်းသားနဲ့မင်းရမန်တို့ထွက်သွားကြတယ်ဒီအခါမှာပဲပေါ်ပါသွားတဲ့စိတ်ကြောင့်စောစောကသူတို့နှစ်ယောက်ရှိနေစင်မှာလေးလံတင်းကျပ်နေခဲ့ပါလားလို့သိမှတ်မိတယ်ဒါတော့စောလူဟာငယ်ရွယ်တဲ့မင်းပြုံမင်းရွယ်တပားမျှသာရှိသေးတယ်မနစ်ဆန်လားငယ်သူတို့ဒလိအတိုင်းသူ့အပြောအဆိုတွေအကဲမရတာတွေရှိရင်ခွင့်လွတ်စေချင်တယ်အမှန်တော့ကျွန်ုပ်ရဲ့သားတော်ဟာသဘောလွယ်ပြီးအပေါင်းအသင်းခုံမင်းတဲ့လူမျိုးလေအနုရုဒ္ဓဘယင်ကထူးထူးပြောလာတယ်ဘာတွေလဲတာမဒီပမြေပေါ်မှာခင်ဦးခြေဆကစားပဲရှိသေးတယ်မဟုတ်တာတစ်ခုခုတော့ရှိနေပြီထင်ရဲ့အင်းလေဓာတွေဟာငါနဲ့ပါဆိုင်တာမှတ်လို့ဟုတ်တယ်ဓာတယ်မကပါဘူးအလုံးပါငါနဲ့ဘာမှမဆိုင်ဘူးငါကအနုရုဒ္ဓရဲ့မိဖုရားတစ်ပါးမနစ်ဆန္ဒဒါပဲနန်းတော်လှေကားတွေအထိအနုရုဒ္ဓဘယင်ကလက်ကိုဆွဲပြီးခေါ်သွားတယ်အလိုက်တဲ့လှမ်းဖြစ်သွားတဲ့ခြေလမ်းတွေကိုကျေးဇူးတင်ပါတယ်တကယ်တော့မင်းတို့လည်းအလိုအလျောက်လှုပ်ရှားနေတတ်ကြပင်မဟုတ်လားမနစ်ဆန္ဒနမတော်ခီးပန်းလှပါတယ်အဆောင်တော်မှာအပန်းဖြေလိုက်ပါအောင်နမတော်နဲ့ပါလာတဲ့ရန်ရွှေတော်တွေကိုလည်းနေရာချပေးပြီးပါပြီ။အဆစအရာရာလိုအပ်တာမှန်သမျှပြည့်စုံစေရပါမယ်။စိတ်လက်ချမ်းမြေ့စွာစံစားပါနမတော်။အနုရုဒ္ဓဘယင်ရဲ့အတန်ကတော့တည်ငြိမ်ရင့်ကျက်နေလေရဲ့။သူဟာငါရဲ့အရှင်သခင်ခင်မုန်းဖြစ်တော်မယ်။အိုးမတွေးနဲ့မတွေးနဲ့လေ။ဓာတွေကိုဘာကြောင့်စိတ်ရောက်ရောက်သွားရတာလဲ။အိုးကြည်စမ်းပါအောင်။
ကျောင်းမေတော့မလို့နှမတော်ကိုနှုတ်ဆက်ခွင့်တောင်းထားတဲ့သူတွေရှိပါသလားသူတို့အခုပဲလာကြလိမ့်မယ်အဆောင်တော်တကားဝမှာနှမတော်ရဲ့ခွင့်ပြုမိတ်ကိုရက်ဆောင်နေကြလိမ့်ရဲ့နှမတော်နဲ့ခင်မရင်းနှီးပြီးသားလို့လည်းပြောတယ်တမုံးမထွေတို့ငလုံးတို့ငဖီးတို့လေချီစံကျောင်းမေတော့မလို့နောက်ဆုံးရင်အခုလိုကျောင်းမိနေမှာတွေပါတွေကိုနှမတော်ကတတိပေးရလိမ့်မယ်ထင်ရဲ့အော်အနုရုဒ္ဓာဘယင်ကျမစိတ်လက်ပေါ်ပါအောင်ရှင်ပြောလိုက်တာဖြစ်ကောင်းဖြစ်မယ်။ပါတဲ့။နောက်ဆိုရင်ကျုံမိနေရာတွေဘာတွေကိုနှမတော်ကသတိပေးရလိမ့်မယ်ထင်ရဲ့တဲ့။ကျမကိုရှင်ပိုင်ဆိုင်ပြီးဆိုတဲ့အဖြစ်ရဲ့နမိတ်ပြစကားပြပဲလားရှိပါစေတော့လေ။ကျမဟာရှင်ရဲ့အိုးမတွေးနဲ့မတွေးစမ်းနဲ့ခင်ဦးရဲ့နှမတော်ခွင့်ပြုမလားရင်သူတို့ကမတွေးပါစေနဲ့လို့ပြောလိုက်ရင်အိုးဒီလိုမပြောရဘူးလေအလိုက်ထိုက်ပဲနေဆိုင်ခင်ဦးတွေ့ခွင့်ပြုတယ်လို့ခေါင်းနှိမ့်လိုက်ကဲငါထွေတို့ကိုဝင်ခွင့်ပြုလိုက်တော့ဟဲ့နှမတော်ရဲ့မိန်ဟောင်းဆွေဟောင်းတွေနဲ့တရင်တနေနှုတ်ဆက်ကြပါကျုံနန်းဆောင်ပြန်အောင်မယ်မနစ်ဆန်နော်အနုရုဒ္ဓာဘုရင်ထွက်သွားပြီးမှသူတို့ရောက်လာကြတယ်ဖယားဖယားငါထွေငါလုံးငါဖေးသူတို့ကိုငါဘယ်လိုမျက်နှာချင်းဆိုင်ရပါမလဲသူတို့ခါစားနေကြတယ်တလုံးရှိတူထောက်လို့မနစ်ဆန်နာဟာသူတို့အရှင်ရဲ့မိဖုရားဖြစ်နေပြီကိုအုတ်တာနန်းဆောင်တဲ့တာယာဒေဝီကြောက်စစ်ရုတ်ထုရှိစားတောက်ခမ်းမှဇပွဲရှိမှတွေ့ဆုံခဲ့ရတဲ့ပင်တိုင်ဆန်သမီးတော်လေးမဟုတ်တော့ဘူးပေါ့နော်နေ့ကနေဖြစ်လာတဲ့ယင်ကိုတပြင်းတစ်ချက်ရှိုက်ပြီးထိန်းလိုက်တော့မုန်းချက်မှုဟာအလိုလိုပဲပြေလျော့သွားတယ်ဩငါဒီလိုနေနိုင်နေပါရောလားကြည်စမ်းငါဟာတိတ်ကိုခွန်အားရှိတဲ့စောက်တီထိန်းချုံနိုင်မှုကိုရနိုင်ပြီထင်ပါရဲ့ထိတ်ထားနေကောင်းထိုင်တာရှိတယ်မဟုတ်လားခကြီးကကြမ်းနေတော့တမုံမထွေရဲ့အတန်ဟာခြောက်သွင်းနေတယ်ဟုတ်တယ်တမတီပါဟာရာသီဥရုပူပြင်းတဲ့အတွက်ထိတ်ထားအတွက်ရာသီဥရုအပြောင်းလဲမှာနာမကျန်းဖြစ်မှာစိုးကြတယ်တမုံကလုံးရဲ့အတန်ကလည်းမဆိုပြေဘူးစကားနှဲလာတဲ့တမုံဥဖိကတော့အခုချိန်မှာပါကူမှပြောစရာမရှိတော့ဘူးမဟုတ်လားသူတို့သုံးယောက်စလုံးကိုတစ်ချက်ဝင်ကြည့်လိုက်တယ်ကျင်နာရိတ်မျက်လုံးအဆုံးတွေကိုထွေးလိုက်ရတယ်ဘာကြောင့်ခင်ဦးကိုဒီလိုကြည့်နေရတာလဲရှင်တို့အကြည့်တွေကိုခင်ဦးမသိဘူးများထင်နေသလားရှင်တို့မျက်လုံးတွေဟာအတိတ်ကယုံမထွက်နိုင်တဲ့အရာတွေနဲ့ဝေးတည်နေတယ်တခုခုကိုသိပြီးအဲ့ဒါကိုမသိဟန်ဆောင်ဖို့စူးစမ်းရင်းနဲ့စူးစမ်းလို့လည်းမရဘူးဆိုတာကိုပေါ်ပြနေကြတဲ့မျက်လုံးတွေမကြည့်ကြနဲ့ကျမကိုဒီလိုကြည့်နေကြပါနဲ့ရှင်ထဲမှာတော့အောင့်လာတယ်နာကျင်လာတယ်လားခင်ဦးမင်းလိုက်စမ်းအရာတွေကိုဖဲထုတ်လိုက်စမ်းအေးဆက်မှုကလောင်ကျွမ်းချစ်တကူတက်တည်လေတမုံးငတ်တွေထိတ်ထားကိုတမုံးရမိသားစုနဲ့စုံပေးအောင်လေဇနီးမယားတမီးသားတွေကိုခေါ်ခဲ့ပါအောင်ပြီးတော့တမုံးနဲ့ထန်းတော်တွေလည်းထိကျင်သေးတယ်သိလားသူတို့အစီတွေမှာတိုင်းခရက်တွေထသွားတယ်။ခင်ဦးသိပါတယ်ရှင်။ရေတကုန်တစ်ခုတည်းကမီးလျံတွေထွက်လာတာ။မီးကြီးကဲတစ်ခုတည်းကရေပန်းတွေထွက်လာတာလိုမျိုးကိုရှင်တို့တွေ့လိုက်ကြလို့ပဲမဟုတ်လား။ဟုတ်ဟုတ်ကျုပ်အဲကျွန်တော်မျိုးမှာဇနီးမယားသမီးသားတွေမရှိသေးပါလားထိတ်ထား။ဟိုရင်အဲထန်းတော်တွေကြည့်ကြည့်ရင်တော့ထိတ်ထားအလိုရှိတဲ့အချိန်မှာအမိန်တော်ရှိပါ။ခင်ဦးကြီးပြစ်လိုက်တယ်။ကြည်စမ်းကြည်စမ်းခင်ဦးရီတော်ရီတက်နေပါပေါ့လားတမုံးမထွေမှာတော့ထင့်ငော်ပြီးကြောင်အန်းနေပါလေရဲ့ဟုတ်လားဒါဖြင့်တမုံးကလုံးကရောရှင်ရဲ့ထူးခြားတဲ့ထွန်းထုံးကြီးတွေကိုထိုက်ထားမြင်ချင်လာပြီတမတိပရဲ့ပူပြင်းတဲ့လွင်ပြင်းတွေထဲမှာရှင်ရဲ့လက်ခွင်းတွေကတော့စိမ့်ဆူအင်းမြနေမှာပဲနော်ဟုတ်ဟုတ်ပါတယ်ထိတ်ထားစိမ့်ဆူအင်းမြနေအောင်ကျွန်တော်အဲကျွန်တော်မျိုးတို့စူးစမ်းကြရပါတယ်ကောင်းတာပေါ့ကဲပြောပါဦးဥဖိကရောကျဲပေါ်ကြီးကောင်ရဲ့တနာဆက်ပွဲအားရရင်းရိုင်မှုကိုတွေးလိုက်ရတယ်ဥဖိဟာပင်ကိုကစကားနှဲသူဖြစ်တဲ့အထဲမှာဘာစကလုံးမှမပြောတတ်ရှာတော့ဘူးထင်ရဲ့မုံမောက်ဖူးထစ်နေတဲ့အခုံးသားကြီးတွေကြားမှာတောက်ခိုင်ငှားတဲ့လေပင်ကြီးကိုတက်တက်မက်မက်ကြီးစွန့်ထားရင်းနဲ့မျက်နှာမရွေ့ပဲမျက်လုံးတွေရွေ့သွားတယ်အော်ခင်ဦးရဲ့အကြည့်တံကိုရင်မဆိုင်ရဲဖို့ထင်ပါရဲ့ဘာဖြစ်ကြတာလဲရှင်တို့ဘာဖြစ်နေကြတာလဲရှင်တို့ရဲ့တမင်းကစမနဲ့တွေ့ရင်ဒီအတိုင်းနဲ့ဆိုင်ဖို့တော့
တွန်တယ်မပေးလိုက်ကြံကောင်းပါဘူးအခုရှင်တို့ကရုပ်ပြက်စင်ပြက်နိုင်လို့ပါတယ်မင်းယောက်ျားကြီးတွေကပဲဘာကြောင့်အပြူပြူအလဲလဲနဲ့ရဲရဲနေကြရတာလဲဘာလဲဒါဟာရှင်တို့တိုက်ခိုက်ခဲ့ဖို့တဲ့စစ်မြေပြင်နဲ့မတူလို့လားထောင်ပေါင်းများစွာရှိတဲ့ဂျွန်းတပုံတက်ကြီးကိုတော့ရှင်တို့ရင်ဆိုင်ပစ်ခဲ့ကြသေးတာပဲကျမဟာဒါတစင်းကိုတော့စဝိုင်းတစ်ပတ်မဝေရမ်းနိုင်တဲ့လင်းညို့ကိုတော့ဂိုင်းတစုံမငယ်နိုင်နဲ့မိမသားတစ်ယောက်ပါရှင်ဒီလိုမိမသားတစ်ယောက်ရှိမှရှင်တို့ဘာကြောင့်အိုးမတွေးဆမှန်နဲ့လေဘာကြောင့်ပူလောင်တဲ့အတွေးတွေစီကိုရောက်သွားရတာလဲအေးဆက်မှုရဲ့လောင်ကျွမ်းချက်တကူတက်တည်လေသူတို့ကိုခင်ဦးတကယ်တနာသွားမိတယ်ကဲနောက်တော့မှထန်းတော်တွေလေကွင်းတွေနဲ့အရာဝတီမြင့်နဲ့ညာဝကံမတို့ကိုထိုက်ထားလိုက်ကြည့်မယ်နော်ထိုက်ထားတကယ်မြင်ဘူးချင်တာပါအခုခီးပန်းလာလို့သူတို့အလုံးဒူးထောက်ရင်းနဲ့ပဲဥညွန့်ကြတယ်ထိုက်ထားဆန္ဒရှိရင်အမိတ်ရှိပါတမဒီပါမှကျွန်တော်မျိုးတို့တက်ဆွမ်းတဲ့များစောင့်ကြည့်ပေးပါမယ်တမုံမထွေစီကတက်တက်ထွက်လာတဲ့စကားခင်ဦးပြုံးလိုက်တယ်ကြည်စမ်းပြုံးလဲပြုံးတတ်နေပါကြောကောင်းပါပြီတမုံတို့ကိုပြောပါမယ်သူတို့ထွက်သွားကြတယ်အားကောင်းမောင်းတန်ယောက်ျားကြီးတုံယောက်ရဲ့နွမ်းချခွေရိုင်ခြေလန်းတွေကိုမြင်ရတာစိတ်မသက်သာစရာပါပဲရန်ရွှေတွေရောက်လာကြပြန်လေမောပြေကနှင်းရင်နဲ့ရောဆက်ထားတဲ့ပန်းပေါင်းနှံ့သားဂရုနဲ့တင်းနေတဲ့တောင်းမွေရဲ့ရှုံးမဲ့ဝင်းဆိုတဲ့တသေးတွေနောက်တော့တန်လွင်ခွက်ခွင်းပတ်တာနဲ့ရာမညတူရိယာမိချောင်းကိုတကူတကတည်လာတဲ့ပန်တာတဲ့အဖွဲဘာမှမသိရှာတဲ့ရန်ရွှေလေးတွေအားလုံးကိုပြောလိုက်ရတယ်အားလုံးပြန်သိမ်းသွားကြပါကွယ်ထိတ်ထားခီးပန်းလာတယ်မင်းတို့လည်းအနားယူကြပါအောင်ရက်တော်လည်းမဆက်ပါနဲ့ထိတ်ထားတယောက်ထဲပဲနေခြင်းနဲ့တန်မဒီပါနန်းတွင်းရန်ရွှေတော်လေးတွေကချစ်စရာမျက်နှာလေးတွေနဲ့မော်ကြည့်နေကြတယ်သူတို့ကိုပြုံးပြီးခေါင်းနှိပ်ပြလိုက်တယ်သူတို့ညင်သာစွာထွက်ခွာသွားကြတယ်အော်ငါတကယ်ပဲပြုံးတဲ့ကြီးတက်နေပြီကောခင်ရှူအတမ်းမပြုတ်နဲ့အမောင်မဟင်အမောင်ဟုတ်တယ်နန်းဆောင်အောင်မအမောင်မြင်ရှိရဲ့ငထွေငလုံးဦးပြီးတို့လည်းအသိစောင့်နေကြတယ်လာလာအိုးအခုဘယ်ချိန်ရှိပြီလဲအမောင်ရဲ့တကောင်ကြော်ပြီအားလုံးအိမ်မောကြနေကြပြီခင်တို့ဘယ်သွားကြမှာလဲယင်အမောင်အားလုံးနဲ့ဝေးရပေါ့အနော်ရထားအောက်တာပြင်းနဲ့တကွဘသူမှလန့်လန့်လို့မရတဲ့နေရာတောင်တန်းကြီးတွေရဲ့ဟိုးဘက်အိုးကျုံဝမ်းသာလိုက်တာအမောင်ရဲ့ဒါနဲ့များတော်လန့်စကမ်းမာတော့ကအမောင်ကဒါတွေပြောမနေပါနဲ့ခင်ဦးအမောင်ကိုအမောင်သိလိုက်ပါပြီအမောင်ရင်ထဲကနှလုံးသက်ဖို့ကိုထုတ်ပြီးပေးလိုက်ရတာကိုအမောင်မခံနိုင်ဘူးပြီးတော့တခြားသူတစ်ယောက်ကဒီနှလုံးသက်ဖို့အမောင်ရှေ့မှာပဲစားတော့ပြမှာဆိုတော့ဒါနဲ့များအမောင်ရဲ့ခင်ဦးမှငိုလိုက်ရတာအမောင်လည်းငိုရတာပဲငထွေတို့လည်းငိုကြရတာပဲအခုတော့ဘယ်သူမှမငိုရတော့ဘူးခင်ဦးလည်းမငိုနဲ့တော့လာလာသွားကြစို့မောင်နဲ့မမဲပါလားအမောင်ရဲ့ခင်ဦးဘာမှမမြင်ရဘူးအမောင်ခါစီကျိုးကိုမြဲမြဲကန်ပြီးသားလိုက်ခဲ့တမဒီပါနန်းတော်ကိုအမောင်အလွတ်ရပြီသားမကြောက်နဲ့နော်အိုးဘာကြောင့်ကြောက်ရမှာလဲအမောင်ရှိနေတာပဲဥစ္စာဟုတ်ပြီရှေ့မှာလေကားတစ်တွေဆင်းရမယ်ဟင်အမောင်လေကားတစ်တွေကလည်းမဆုံးတော့ဘူးလားရောက်ပြီရောက်ပြီဟောဟိုရှေ့မှာအမောင်မြင်တမုံငါထွေတို့ရောရင်မြို့ကောင်မှာစောင့်နေတယ်။ဦးဖိကကျောင်းထိပ်မှာငလုံးကတူရင်းတောင်ချိန်မှာကဲခင်ဦးကိုအမောင်မစွန့်ပြစ်နိုင်ပါဘူးဆိုတာခင်ဦးသိတာပဲ။ဘာတဲ့အကြီးမားဆုံးဆုံးရှုံးမှုဟာအကြီးကျယ်ဆုံးအောင်မြင်မှုဆိုအမောင်ပြောခဲ့တာလေ။အမောင်မှားသွားပါတယ်ခင်ဦးရဲ့။ကဲမြင်ပေါ်တက်။မြင်ခွာတန်းကြောင့်တို့ကနိုးကုန်ကြရင်ရောအနော်ရထားပရင်နဲ့လူရုံတွေဟာအမောင်ရဲ့တရှိုးပဲ။သူတို့အားလုံးကိုညစာပွဲတော်မှာအိတ်ဆင်းခတ်ထားတယ်။ဟုတ်လား၊ဒါဖြစ်။ကဲ၊ခင်ဦးကြီးအမောင်ရင်ခွင်မှာသာမိပြီးလိုက်ခဲ့တော့မြင်းကိုဇက်ကုန်ဖွင့်မှာနော်။စိတ်ချစိတ်ချအမောင်။ဟင်ဟိုမှာဟိုမှာရက်လက်ကျက်စတာမင်းဒီလိုလုပ်မယ်ဆိုတော့ငါသိပြီသား။မင်းတရှုံခတ်ထားတဲ့အိတ်ဆေးကိုငါမစားဘူး။အမောင်အဲ့ဒါစောလူစောလူမင်းသား။ဟာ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 ငါလဲပါတယ်ကွ။စောလူကိုတော်လေးဘေးမှာငါအမြဲရှိနေတယ်။ဖယားဖယားကိုတပက်လက်မင်းရမန်ပါလားအမောင်ကျန်စစ်သားမင်းနဲ့မနစ်ဆန္ဒတို့အကြောင်းငါအကုန်သိပြီသားမင်းဟာတစ္ဆာမဲ့တဲ့ကျွံ့ရောက်သွားပြီတော့ကွာအမောင်အမောင်ကိုမတတ်ပါနဲ့တွဲတွဲတွေဟာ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 စောလူမင်းသားကွာမင်းရမန်ကွာဖျားဖျား
ဟင်ထိတ်ထားလေ။အိုးတလုံးပေါ်မှာဒီတန်းဆက်ပြောနေပါလား။ကြည်စမ်းဆက်ရဆောင်စီကမပို့စားဘူးလား။ဟေ့အိမ်ဖန်ဆောင်နေဘယ်ရောက်နေသလဲ။အိုးဒုက္ခပါပဲ။ကိုရီလည်းချစ်ချစ်တောက်လို့ပါလား။ထိတ်ထားထိတ်ထားလေ။တွေးတွေလို့လောက်အောင်ရှာတာ။အိမ်မဆိုးမတ်ရှာတယ်ထင်ရဲ့။ထိတ်ထားလေထိတ်ထားလေ။ကိုဆက်နှလုံးကြုံကြုံကြပြီးမကြမ်းမမှာဖြစ်ရခြင်းကိုနှစ်သက်ခြင်းနဲ့ကြီးစွာမြင်နေတဲ့မိန်းကလေးတယောက်ဆိုတာဒီကဘာလောကမှာရှိသလားရှိတာပေါ့အဲ့ဒီမိန်းကလေးဟာခင်ဦးလေအနုရုဒ္ဓဘုရင်ရဲ့အကောင်းဆုံးအတော်ဆုံးဓမ္မဒီပါသမားတော်ကြီးတွေဟာဘရက်အမိန်တော်နဲ့ခင်ဦးကိုအနည်းနည်းအဖုံဖုံကုသကြလေရဲ့ဇေဝတ္တစာတွေတိုက်ကြွေးကြတင့်မြတဲ့နေရောင်ခြည်နဲ့လေကောင်းတွေတန်းရအောင်အထူးတလည်စီမံပေးကြသွေးသားအာအိမ်ပြည့်ဖြိုးစေမဲ့အယောင်အသွေးအနက်အတက်ကစပြီးဖန်တီးပေးကြနဲ့အစွမ်းကုန်ကုသကြလေရဲ့ဥတ္တာကလည်းဓမ္မဒီပါအထိလာရတဲ့ခရီးဟာနည်းနည်းနော်ခရီးမှမဟုတ်ပဲခရီးကြမှာရာသီဥတုကလည်းအပြောင်းလဲဖြစ်အစားစာကလည်းအသစ်ဆန်းတွေဖြစ်ဆိုတော့ထိတ်ထားဟာရေစိမ့်လေစိမ့်ညီစိမ့်အကူအပြောင်းကြောင့်အခုလိုဖြစ်ရတာပါတမားတော်ကြီးတူကဆိုတယ်။အဓိကကတော့ဓမ္မဒီပါရဲ့လောလောပူတဲ့နေရန်ကိုမခံနိုင်လို့ပါပူပြင်းတဲ့တန်ကြောင့်ထိတ်ထားဟာပထဝီတက်မုတ်သွားရကစပြီးအပြားသွေးဝင်ခဲ့ရတာပါနောက်သမားတော်ကြီးတဦးရဲ့မှတ်ချက်ကံစိတ်ဥရုအာဟာရအကြောင်းလေးပါမှာအာဟာရဆောင်အခုလိုဘုံဘုံလဲကြရရှာခြင်းဖြစ်ပါတယ်ရေမြေတဘာဝမတူတဲ့ဒေသတစ်ခုကနေတစ်ခုအပြားမှာထိတ်ထားလေးစားသုံးခဲ့ရတဲ့အာဟာရတွေဟာပင်ကိုတက်ခါပါစကတက်ကမချေဖြတ်နိုင်ဘူးအစာမချေခြင်းကစတဲ့ယောဂပါအနုရုဒ္ဓဘယေဟာခင်ဦးရဲ့ဆက်ရတလို့စီကိုမကြခဏရောက်လာတယ်မိမောဖြော့တော့နေတဲ့ခင်ဦးရဲ့လက်ဖူးပင်ကိုအသားအရာဆန်းကြည့်တယ်သွေးဆုပ်အေးဆက်နေတဲ့ခင်ဦးရဲ့လက်ချောင်းလေးတွေကိုဖောက်ဖောက်ညင်သာဆောက်ကိုင်းတယ်ပြီးတော့တုံးညစွာဆိုတယ်မင်းဟာတိတ်ညူးနေလာတဲ့တန်းလေးတစ်ပွင့်ပါပဲလားမနစ်ဆန်လားအမှန်တော့ခရီးကကြမ်းလဲကြမ်းပန်းလဲပန်းပေတယ်ဒီတန်ကိုမင်းခံနိုင်မှာမဟုတ်ဘူးဆိုတာကြောက်တော့တွင်းမိဖို့ကောင်းတယ်ခင်ဦးကတော့ဆက်ရပေါ်မှာချိနဲ့စွာလဲလျောင်းနေရဲ့အနုရုဒ္ဓဘယင်ကိုစိတ်ထဲကပြန်ပြောနေမိတယ်တကယ့်ကိုနုနယ်လှတဲ့ပန်းလေးတစ်ပွင့်နဲ့လားရှင်မားနေပြီပန်းကလေးတစ်ပွင့်ဆိုရင်တော့မှဒီတန်တွေကိုခံနိုင်မှာပါကျမဟာပန်းကလေးတစ်ပွင့်မဟုတ်ဘူးမိမသားတယောက်လူသားတယောက်ငရဲတွင်းထဲကိုအရှင်လက်လက်ဆင်းခဲ့ရတဲ့လူသားတရားလို့အနုရုဒ္ဓဘယင်ဟာခင်ဦးကိုအကြာကြီးရေးဆိုင်နေပုံရပါတယ်ခင်ဦးကတော့မျက်နှာကိုပိတ်ထားတဲ့အတွက်သူ့ရဲ့အသက်ပြင်းပြင်းရှုထုတ်လိုက်တဲ့ပုံနှွေးတဲ့အထွေကိုပဲပါးပြင်တပိုက်မှာရနေတယ်ဒီနေ့ရောတက်တာရဲ့လားမနေဆန်တာရှင်ထဲမှာမောနေသေးသလားခေါင်းထဲမှာတရရဲ့ဖြစ်နေသေးသလားအစားအသောက်တွေရောစားချင်စိတ်ရှိရလားအောက်တာကနေမင်းစားတတ်တဲ့အစားအသောက်တွေကိုမှာပေးရမလားခင်ဦးမျက်လောမဖွင့်ပဲအตาရပဲခေါင်းညက်ပြလိုက်တယ်အနုရုဒ္ဓဘယင်ဟာလေးလေးလန်လန်တက်ပြင်းတစ်ချက်ချလိုက်ပြန်တယ်ခဏနေတော့ဆက်ရစီကနေထွက်သွားတယ်တမားတော်တွေအထင်းတော်ရန်ရွှေတော်တွေကိုတူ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 မှာကြားနေတယ်ဘာကြောင့်ခင်ဦးအခုလိုနလန်မထူနိုင်သေးရတာလဲဆိုပြီးသူ့ရဲ့အမှုရမ်းတွေကိုလည်းငောက်ငန်းနေတယ်နောက်တော့သူ့အဆောင်တန်းကနေထွက်သွားတယ်မျက်လွာပိတ်လျက်သားနဲ့ပဲခင်ဦးပြုံးလိုက်မိပါရဲ့။အိုးပြုံးလိုက်မိပေမဲ့ပါးပင်နှစ်ဖက်ပေါ်မှာမျက်ရည်နှစ်ပေါက်ကလိမ့်စင်သွားပါလား။ဓမ္မဒီပါနန်းတော်တဲ့ကိုဆရောက်တဲ့နေပြည်တော်ဝင်ညမှာပဲခင်ဦးအပြင်းအထန်မကြမ်းမမှာဖြစ်ခဲ့တယ်။အထင်းငယ်ရွှေတော်တွေကတော့ထိတ်ထားလေးဟာခရီးပြင်းကိုနှင်လာခဲ့ရပြီးလေးဘူးတွေတဟူးဟူးတိုက်နေတဲ့လေးသားဆောင်ထဲမှာမမောပမန်းနဲ့အိပ်ပျော်သွားလို့လေစိမ့်မိအပူရှက်ရတာနဲ့အခိုးငုတ်သွားတယ်လို့ပြောကြတယ်ပြောကြပါစေလေဒါသူတို့သိတဲ့အကြောင်းကိုပြီးတော့တမားတော်တွေရဲ့ယောဂအမြင့်တက်ပုံတွေကုထုံးတွေစေးချက်တွေဓာတ်စာတွေပထဝီဓာတ်ဖောက်ပြတ်သွားတာတဲ့ခရီးပန်းတာတဲ့အစာမကြေတဲ့ဝေဒနာတဲ့ပါစကဓာတ်အားနည်းသွားတာတဲ့စေးဝါးဓာတ်တွေကလည်းအမျိုးမျိုးအပုံပုံသူတို့အားလုံးရဲ့ထင်မြင်ချက်တွေကုသချက်တွေကြားထဲမှာခင်ဦးကတော့ပျော်ရွှင်စွာနဲ့နာဖျားမကျန်းရှိခြင်းကိုလက်ခံနေလိုက်တော့တယ်မကျန်းမမှာဖြစ်ရခြင်းကိုကျေနပ်နေတဲ့မင်းကလေးခင်ဦးဟုတ်တယ်လေဆက်ရကလုံးထက်မှာမကျန်းမမှာဖြစ်မှုတန်ကိုခံစားရင်
ယောဂဝေဒနာကိုအကာအကွယ်ပြုပြီးခင်ဦးဟာအားလုံးနဲ့တီချကင်းလွစွာနေလို့ရတယ်။ဘသူ့ကိုမှစကားပြောစရာလည်းမလိုဘူး။အလူလောက်တာတငယ်လာရင်တောင်မှခင်ဦးဟာမျက်လွှာအသာတိတ်ပြီးမှိန်မိလိုက်လို့ရတယ်။ရှင်ထဲမှာအငဲလိုလိုမောနေတယ်။အစားအသောက်မှန်သမျှကြည့်တာမကြည့်တင်ဘူး။ခေါင်းထဲမှာလည်းတရရဲ့မျက်ခွန်သားတွေကလည်းပူလောင်နေတယ်။ခန်းချောက်သွားပြီးလို့ထင်ခဲ့တဲ့မျက်ရည်တွေဟာလည်းအလွယ်လေးနဲ့စီးကျလာတယ်။လက်ချောင်းလေးတွေကလည်းဖြူရော်ဖြော့တော့နေတယ်။ခြေပြားတွေကလည်းအမြင်လိုလိုအေးဆက်နေတယ်။ပြီးတော့ပြင်းပြင်းပြပြဆန္ဒနဲ့အိတ်လိုက်ခြင်းပင်မဲ့တကယ်တမ်းအိတ်လိုက်တော့လဲရောက်ရက်ခတ်နေတဲ့အတွေးစတွေကြောင့်အိတ်လို့မပြောပြန်ဘူး။ဘာပဲဖြစ်ဖြစ်ဒီလိုမကြမ်းမမာဖြစ်နေရခြင်းကိုခင်ဦးသဘောကျတယ်။ကာယိကဝေဒနာကိုခံစားရင်အားလုံးကိုအဆက်အသွယ်ဖြတ်တကူတည်းပဲအတွင်းတွေနဲ့လွင့်ချင်ရလွဲ့နေမကောင်းထိုင်မသာဖြစ်ခြင်းရဲ့မင်းပေါင်နဲ့အမှောင်တက်ကြီးထဲမှာပင်ပန်းကြီးစွာဒါပေမဲ့ပျော်ရွှင်စွာကူးခတ်အနာမသိလို့စိတ်မရှိကြတဲ့တမားတော်ကြီးတွေအတွက်တော့ခင်ဦးစိတ်မကောင်းပါဘူးသူတို့တတွေအမြင်တက်ကြတဲ့ဝေဒနာနယ်ပယ်အလုံးကနေလွတ်မြောက်နေတာကိုလည်းသူတို့မသိရှာကြဘူးလေကံစိတ်ဥရုအာဟာရအကြောင်းတရား၄ပါးအနက်တပါးပါးတဲ့လားမိမိရဲ့ချစ်သူကိုယ်တိုင်ကခေါ်ယူဆောင်ကြည့်ပြီးအချမ်းမကြတယောက်စီစက်တာချင်းခံရတဲ့မိမသားတဦးရဲ့ဝေဒနာကိုရှင်တို့ဘလို့နာမည်တက်ကြမာတဲ့လေတယုဒိယပြုစုပြောထောင်ခဲ့ပြီးရွရွလေးဖူးပွင့်လာတဲ့ချစ်ချင်းမြတ်တာပန်းတပွင့်ဟာအစွမ်းကုန်လှပတင့်တယ်စွာပွင့်အာဂါနီဆက်ဆက်ကြမှအပြင်းထန်ဆုံးရရဆက်ဆက်အချိန်မုန်းခံလိုက်ရတဲ့အဖြစ်ကိုရှင်တို့ကကံစိတ်ဥရုအဟာရလို့ကြောချတဲ့လားတော်တော်သမားတော်ကြီးကတော့အတော်လေးနိမ့်နိမ့်ကက်ကက်ခံမနိုင်ခဲ့တယ်လို့ဆိုရမယ်။သူကထိတ်ထားလေးဟာသူ့ရဲ့ခမဲတော်နဲ့တကွမွေးရစာတိတိသားနဲ့သူ့တသက်တာလုံးတီးပြင်းရှင်းတန်လာခဲ့ရတဲ့လောကကိုရုတ်ထည့်ကြီးဆုတ်ခွာပြီးနေရာဒေသအသက်ပတ်ဝန်းကျင်အသက်လောကအသက်ကိုပြုံးဆိုရင်ဆိုင်လိုက်ရတဲ့အတွက်စိတ်ထိခိုက်သွားတာပါတဲ့။ဟောစိတ်ထိခိုက်သွားတာတဲ့။သမားတော်ကြီးတို့ရဲ့ကုထုံးကုချက်စေဝအနက်ကျန်းကန်တွေထဲမှာအားလုံးရဲ့လှုပ်ကြမှုကြောင့်အရှင်လက်လက်နှလုံးချေကွဲသွားရတဲ့ယောဂဆိုတာမပါဘူးလားခိမဝနာကနှင်းရည်ဆက်တွေနဲ့သာစိုက်ဖြူရှင်တန်အပ်တဲ့ပန်းမြေတပင်ကိုနေရောင်အောက်ကပကြားအမြေမှာကြက်ခတ်ရှာစူးပင်နေအကြနေရာချစိုက်လေမှာတော့ဒီအပင်မှမသေးရင်ဒီအပွင့်မှမကျွေးရင်ရှုပ်တရက်တောက်ခါငင်ကမကြမ်းမမာဖြစ်ရကနေအိရာတဲ့ဘုံဘုံလေးဒီအထိစိုးစိုးရွရွဖြစ်သွားတဲ့ခင်ဦးရဲ့အခြေအနေကြောင့်အနုရုဒ္ဓဘယင်းနဲ့မနိစန္နာမင်းသမီးတို့ရဲ့လက်ထပ်ပြီးတေကသပင်ကြီးဟာလည်းရွှေ့ဆိုင်သွားတော့တယ်။အနုရုဒ္ဓဘယင်းဟာခင်ဦးစီကိုလာကြည့်ရင်နဲ့မင်းကျမ်းမအောင်သာဒီလိုဆိုင်ပါမနိစန္နာ။ကျုပ်တို့ရဲ့လက်ထပ်သပင်ကိုမင်းမစင်စားပါနဲ့။မင်းကောင်းကောင်းကျမ်းမာလာမှသာအခါတော်ရွေးပြီးစီမံကြတာပေါ့လို့ပြောပါတယ်။အင်မတန်မိုင်းမဲလှပတဲ့အတွေ့အကြုံကခင်ဦးကိုဖုံးလန်းသွားတယ်။ကျမဘယ်တော့မှကျမမလာအောင်ကြိုးစားမယ်။တက်တက်လုံးပဲနေမကောင်းဖြစ်နေလိုက်တော့မယ်။အဲ့ဒီလိုနဲ့ယောဂါကတဖြည်းဖြည်းကျွမ်းလာပြီးကျမတည်ဆုံးသွားတော့လဲရှင်ပြောတဲ့လက်ထက်သပင်းဆိုတာကြီးပေါပေါလာစရာမရှိတော့ဘူးပေါ့ဆိုတဲ့အတွေ့။တည်ခြင်းတရားစီကိုပျော်ရွှင်စွာနဲ့ရှေးရှုနေတဲ့ကိုဖြစ်ရက်ကိုကျဉ်လက်နေမိတယ်။ဖျားဖျားဒါပေမဲ့ရက်ဆက်လုံးတဲ့ကံကြမ္မာဟာခင်ဦးရဲ့ဆန္ဒမှန်သမျှကိုစန့်ကျင်ဘက်တယောက်မှုတွေနဲ့ကြီးစီရင်နေပါလားတသက်လုံးအိညာတဲ့လဲစင်နေတဲ့ဆန္ဒဒါမှမဟုတ်မဝေးလာတဲ့အချိန်ကာလတစ်ခုမှာတည်ဆုံသွားခြင်းနဲ့ဆန္ဒတွေဟာမပြည့်စုံခဲ့ဘူးလေဒါမှဒီဘက်မှာစူရဲ့ပူပြင်းတဲ့နေရောင်တွေဖြောင့်မိန်သွားပြီကိုယ်အနောက်ဖက်တောင်တန်းကြီးတွေစီကမိုးချိန်တန်တွေတက်တက်စတင်ကြလာရတဲ့ကာလမှာခင်ဦးဟာနလန်ထူစာပြုတ်လာခဲ့တယ်။ပုပ်ပားတောင်ဘက်စီကမိုးတက်နေနှံ့တွေတင်းပြက်လာတဲ့အချိန်မှာခင်ဦးတိတိတတနေကောင်းလာတယ်။တမုံငလုံးနဲ့ဗကန်လေရောသားအစုတွေမြောက်ရက်ကိုအလုံးအင်းနဲ့ချီတက်ပြီးနွားတွေကျွဲတွေနဲ့လုပ်ငန်းခွင်ဝင်ဖို့ရွှေပြောင်းသွားချိန်မှာခင်ဦးလက်ပွားတွေသွေးဟောင်းနှမ်းလာခဲ့ပြီ။တမဒီပါလွင်ပြင်းဒေသကြီးရဲ့အမြဲလိုလိုပြလဲနေတဲ့ကောင်းကင်မှာမိုးသားတိမ်အဆုတွေအဆုတ်လိုက်အဆုတ်လိုက်လွင်လာချိန်မှာတော့ခင်ဦးပားပြန်တဲ့ဖက်ဟာနှင်းစီသွေးတန်းလာခဲ့ပြီထိတ်ထားရဲ့ငယ်ရွယ်ပြူမြင့်မှု
ထိတ်ထားရဲ့ငယ်ရွယ်ပြုံမြင့်မှုကို၌သာအကောင်းဆုံးတက်ခံဖြစ်နေပါတယ်။အမှန်တော့ဇေဝတ္တဆာတွေထက်ထိတ်ထားရဲ့ပင်ကိုတက်ခံကြောင့်အခုလိုပြန်လည်ကျမ်းမှနုပြူလာခြင်းပါလို့သမားတော်တွေကဆိုကြပြန်ရောခင်ဦးရဲ့နန်းဆောင်တကားဟာရပ်ပေါင်းများစွာပိတ်ဆို့ထားကြရကနေပြန်လည်ဖွင့်ဟသွားတော့တယ်။ထိတ်ထားလေးကျမ်းမာလာတဲ့အတွက်ဝမ်းသာကြပို့လွှတ်ကြတဲ့သဘွတ်တွေပန်းစည်းတွေလက်ဆောင်ဗန္ဓာတွေတစ်သေးဝလံခဲပွဲတွေကြောက်မြေနာတွေဟာခင်ဦးအဆောင်တွေကိုတပွဲပွဲရောက်လာခဲ့ကြတယ်။တမ္မဒီပရဲ့အမှုအမှတ်တွေကလန်တန်ပြင်တွေတန်ဖမတရားအဖွဲ့ဝင်တွေဟာထိတ်ထားကိုဝင်ရောက်ခစားဖို့အလက်ဆောင်နေကြတယ်။တောက်ပြောင်ဖြိုးပြတ်တဲ့ဝမ်းသာစကားတွေနဲ့လက်ဆောင်ဗန္ဓာယတနာတွေကိုခင်ဦးအမှုမဲ့လစ်လို့ပြုနိုင်ခဲ့ပေမဲ့ခင်ဦးဘလို့မှမဆက်တက်နိုင်တဲ့ရိုက်ခတ်မှုတစ်ခုကိုကြုံလာရတော့တယ်။အဲ့ဒါကတော့တမ္မဒီပါပြည်သူအသေးသားတွေရဲ့မြစ်တာအောက်တာမင်းသမီးလေးပြန်လဲကျမ်းမာလာလို့ဝမ်းမြောက်ဝမ်းသာရှိလာပါကြောင်းမင်းသမီးအသေးသံဖြစ်နေစဉ်ကတည်းကပြန်လဲကျမ်းမာချမ်းသာလာစေရေးအတွက်အမြဲမြစ်တာပို့ဆူတောင်းခဲ့ကြကြောင်းသတင်းစကားတွေနဲ့အတူခင်ဦးစီရောက်လာတဲ့သူတို့တွေရဲ့လက်ဆောင်ပန်းသားတွေနန်းတော်ထဲမှာအဖိုးတန်ရတနာတွေနဲ့မနှိုင်းရှင်အပ်လေတဲ့ဗကရီဖြူစင်သောစေတနာမြစ်တာအချိန်မှတ်တွေသူတို့တက်နိုင်သမျှလေးတွေနဲ့ပို့ဆက်လိုက်တဲ့လက်ဆောင်ပစ္စည်းတွေကိုကြည့်ရင်ခင်ဦးရင်ထဲစိုးလာတယ်။တောတောင်ဒီသားကပြားရည်ဘူးတွေတနခါတုံးတွေလက်ဖြစ်ဖြစ်နေစားလေးတွေခြံထွက်တည်တည်ဝလံတွေစပယ်ပန်းကုန်းတွေနှင်းစီပန်းစည်းတွေတပြီသူမှုအားငယ်နေမှာစိုးပါတယ်တဲ့ငယ်ရွယ်နှုတ်ပြိုတဲ့မင်းကလေးတစ်ယောက်မိဝေးဖာဝေးနဲ့ဇာတိဒီသားကိုစွန့်ခွာလာရတဲ့အတွက်ကြည်ကွဲဝမ်းနဲ့မနေပါနဲ့တဲ့သူတို့ရဲ့အရှင်သခင်ဘယင်အနုရုဒ္ဓရဲ့မိဖုရားကြီးတစ်ပါးအနေနဲ့လဲသူတို့ချစ်ခင်မျက်နှိုးကြပေးတာပါတဲ့။အိုးတမ္မဒီပပြည်သူတွေရဲ့နှွေးထွင်းလိုက်တဲ့မြစ်တာအယောကံစေတနာတွေချစ်ခင်မှုနဲ့ဖွင့်ကြုံနေတဲ့လက်အစုံတွေတန်ရုံးစင်ဖွဲ့ဝင်နေတဲ့မျက်နှာတွေနာကျင်မှုတွေနဲ့လောင်မြိတ်နေတဲ့ခင်ဦးရဲ့နှလုံးအိမ်ဝင်းချင်မှာမိတောက်မီလီယံတွေအပေါ်ကိုပထမဆုံးရေစင်တစ်ဆက်ဖြန့်ပတ်ပေးလိုက်ခြင်းပါပဲ။တလောကလုံးကိုနာကျင်နေတဲ့ခင်ဦးရဲ့နှလုံးသားဟာဗကတိအယောကံမြစ်တာတရားကိုရေမဆိုင်ဝင်ပါလား။ခင်ဦးတုန်ဟုတ်သွားရတယ်။လောကကြီးကိုစိန်ခေါ်တိုက်ခိုက်လိုက်ခြင်းပေမဲ့အဲ့ဒီလောကကြီးရဲ့မှာတကယ်ငြင်းချက်နဲ့မြစ်တာရှင်တွေကရက်နေကြလေတော့ခင်ဦးရဲ့တိုက်ခိုက်ခံလက်အဆောင်ကတောက်ဆိုင်သွားရတယ်။ဖယားဖယားမြစ်တာတရားကိုခင်ဦးစိန်ခေါ်ခတ်လာပါလား။ပကတိရိုးသားဖြူစင်တဲ့သူတွေရဲ့ရှင်တန်မှုကခင်ဦးရအမှောင်ဖုံးနေတဲ့အမုန်းစိတ်ကိုဥညွတ်စေလိုက်ပါပြီကော။အုတ်တာဘယင်တမတိပါဘယင်ဆိုတဲ့ဘယင်နှစ်ပါးပြီးတော့သူရဲကောင်းတဲ့မင်းကြီးတဦးဒီမင်းရကြတော့ဦးကြောင့်ပုတ်ပွက်ဆူခံရတဲ့ခင်ဦးရဲ့ယင်ဟာတမတိပါပြည်သူပြည်သားတွေရဲ့မြစ်တာရေစင်ကြောင့်ငြိမ်သက်သွားခဲ့တော့တယ်။နာမကျန်းရကပြန်လည်ကောင်းမွန်လာခဲ့တဲ့ခင်ဦးဟာတခါမှမမြင်ဘူးတဲ့ကမ္ဘာလောကကြီးတစ်ခုကိုတွေ့မြင်လာရပြီလေ